Burada tek kumandan değil, Layla. Layla. Ne var be, ne uyanın? Diyor, niye? Burada tek kumandan değil, Layla. Bu da bari yok. Şey, bu da soğuyla. ပေါ်တာဘောကအဆောင်နေဩကာသညီအောင်ဆို Biasu, ini nama yang tahu bahawa manusia sama apa? Biasu. Abidiya vivezandu Dhaka raga vinadadu Madhe bhavadondaraya dukhi diga yuka bhava Abhi vadana dilaita nesangoda basayi no Sadara dhamma vodantu ayu vana dukhambala Tabidiyya vivezandu viyankadindu kinyinja vasikondati Tabadoka vinatadu soyen kandain kinyin vasikondati Tabaroka vinatadu yoga kandain kinyin vasikondati Madhivandandrayatindu viyankandare vatakumya masijja vasikondati Dukhidika-yuka-bhantu-kosena-bha-chanyan-tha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 -shi-ja-va-se-kong-tha-di Adho-ka-dika-yuka-bhantu-so-yeng-keng-kwa-se-chan-tha-swa-bhi-ha-tha-shi-ja-va-se-kong-tha-di Aro-ka-dika-yuka-bhantu-ana-keng-kwa-cham-ma-swa-bhi-ha-tha-shi-ja-va-se-kong-tha-di Abhi-vara-na-di-lay-ta-bhi-ha-di-ya-tha-ng-ka-yara-na-tha-ng-va-ne Mīvāsīyā gōshī kūtāng līyajīn sījābhī gāngtā
ဟောတာပစာဤနာကြီးကောင်းကြီးကောင်းသောပုဂ္ဂိုလ်ကိုအယုသိပြုတတ်သောအလေးအကျင့်ရှိကြကောင်းသောသင်္တရောကောင်းပေါင်းတို့မှာအာယုဆအသက်တန်းရှိခြင်း၎င်းဝန္တော်ဆယောဝစင်းကောင်းခြင်း၎င်းဒုက္ခဆကိုစိတ်နှပါချမ်းသာခြင်း၎င်း ပလန်ဆတ်ကိုအညာအနေပြေဆုံးခြင်း၎င်းအရောက်ကျန်ဆာနာကင်းကွာကြမ်းမှခြင်း၎င်းဣတိသောပင်ဆတ်ဓမ္မကျုတရားဤ၅ပါးတို့သည်နေဆံအမြဲမပြတသက်ပါလုံးဝတ္တန္တုတက်လာသောနေလိုတို့လာသောရေလိုတနေ့တခြားတို့တက်စီကားကြပါစေကောင်းသတည်း အလောကောသနနဲ့ခင်ဖြစ်ပါစေ။ကောသနနဲ့ခင်ဖြစ်ရုံမကပဲနဲ့။ကောင်းသောဘဝခရီးတစ်ခုပြီးဆုံးသည့်အသည့်ရှောက်လန်းနိုင်ကြပါစေလို့ရှေးဥစွာတို့မေတ္တာပို့။တို့များဆောင်ရနေတဲ့ဒီတကူသာသနာပြုလုပ်ငန်းကြီးများမှာတို့များနဲ့တွဲဖက်ပြီးတော့ တို့ပိသမြတ်တောင်းကျေပြွန်စွာတောင်ရုပ်ပြော်သူတော်ကောင်းတွေအရာရှင်းမြင်တာကဂီလာနတွေအရာရှင်းမြင်တာကအလှရှင်းတွေအာလုံးတစ်လုံးစိတ်ဝမ်းအေးချမ်းအောင်တာဝန်ထမ်းပြီးတော့ပြည့်စုံကြတဲ့တည်တကူသာသနာဝန်ထမ်းအာလုံးကိုဒီကနေ့တို့လိုက်လေလှဲလေဂုဏ်ပြုတဲ့ အလုံးကျေစုထုတ်တင်တယ်အလုံးချမ်းကြပါမနဲ့အသက်ရှိဖို့တို့အလုံးကိုဆုတောင်းကလထိုင်တလုံးမှာเนาะခြေတော့၄ချောင်းရှိတယ်တစ်ချောင်းကျိုးရင်၃ချောင်းတန်းနဲ့ထောက်ဖို့မလွယ်ဘူးနှစ်ချောင်းကျိုးရင်တော့လက်ကိုလဲပြီတော့38လောက်ကြာညောင်းတဲ့ဒီသီးတွေကိုခရီးခြေတက်လာ လေးချောင်းဟန်ကျင်းညီညီထောက်နိုင်လို့သံဃာတော်မြတ်အပိုင်းဆိုတဲ့နေရာမှာကတော့ပဒနာဥဆောင်ဆရာတော်ရဲ့ဥဆောင်မှုအပိုင်းဟာအဓိကကျဆုံးနောက်ဒုတိယကတော့ပဒနာဥဆောင်ဆိုတော့တာဝန်ပေးတဲ့သံဃာတော်တွေကတာဝန်ကျေပြွန်စွာထမ်းဆောင်ခြင်း ဒါခြေတစ်ချောင်းနောက်ခြေတစ်ချောင်းကဘာလဲလို့ဆိုတော့ရေဝန္တန်အလုံးတောင်ရပြသူတို့ကောင်းတွေရေဝါဝသဝသုံးရအောင်ထမ်းဆောင်ကြတာဒါခြေတစ်ချောင်းနောက်ခြေတစ်ချောင်းကဘာလဲစေဝန္တန်အလုံး ကလန္တတွေနှလုံးစိတ်ဝမ်းအေးချမ်းအောင်ဆောင်ရွက်ကြတဲ့အတွက်ကြောင့်သူတို့တွေခြေတစ်ချောင်းရေကခြေတစ်ချောင်းဆေးကခြေတစ်ချောင်းတက္ကသိုလ်ကြီးတွေကသံဃာတော်တွေကခြေတစ်ချောင်းနဲ့ဘုန်းကြီးတည့်ရဲ့တာဝန်ပေးသမျှတာဝန်တွေကိုထမ်းဆောင်တဲ့ မန္တရာကိုယ်စိုးရဲ့အမှုရှိတဲ့ဆောလိုရေဝန်တန်းတွေကခြေတစ်ချောင်းပေါ့ခြေတော့၄ချောင်းမြိုင်မြိုင်ထောက်တဲ့အပေါ်မှာသီရိကူဆိုတော်ကိုချမ်းသာစွာထိုင်ခွင့်ရတာဧဝန္တန်ဆေဝန္တန်တက္ကသိုလ်ဝန္တန်နဲ့မောက်စိုးရဲ့အမှုရှိတဲ့ဆောလိုရေဝန်တန်းအလုံးဒီဝန္တန်၄ရာငါ့ရဲ့ဒါကလထိုင်ရဲ့ခြေတော်ကြီး၄ချောင်း အဲ့ဒီခြေတော်ကြီး၄ချောင်းမှာနော်မြန်မြန်ကြီးပါကြောင့်နှစ်36ခုနှစ်ရှင်းနေခရီးတတ္တမသီတကူချောင်းတောက်တော့ရ36ခုနှစ်ကစတီးထောက်အခု138ဘယ်နှစ်ခုနှစ်လဲဆရာကြီး 49ထိဆိုတော့နှစ်ပေါင်းဘယ်လောက်ရှိ? 38နှစ်တည်းလား? 38? ဟမ်? 38
ဒီကစားတယ်အဲ့ဒါမှဒီကိုချောင်းတီးဒီကစားတယ်အဲ့ဒါမှဒီကိုချောင်းနဲ့တပြိုင်နဲ့ထဲရေလှူတော်ကိုတို့လုတ်တယ်ချောင်းသက်ငန်းနှစ်အရာမှာရေလှူတော်စီမံကိန်းပြည့်စည်အောင်မြင်ခြင်းအထိတ်မှလည်းတရံဘူးဇေဒီတော်ဤပြီးတော့ဆေးရုံစမယ်ဆိုပြီးတော့ဒီကိုချောင်းထားခဲ့ပြီ ဆေးရုံနဲ့ရွှေ့လာတယ်မော်စိုးဝင်းနဲ့တယောက်ဆေးရုံဆောက်ကြတယ်။အနည်းကြရဆေးရုံကြီးပြီးသွားတယ်။ဘုရားသောဆေးအုပ်ကြီးဒေါက်တာမောင်ရှင်နောက်ဒုတိယဆေးရုံအုပ်တယောက်ဒေါက်တာအောင်မြင့်ဆရာကြီးနှစ်ယောက်မျက်နှာလွှဲသွားတဲ့အခါမှာအခုဆရာကြီးခင်မောင်စောကောက်ဆောင်ပြီးတော့သူဆေးရုံကြီးလှပပါလက်ပတ်နေတာဆေးရုံအုပ်30 ဝန်ထမ်းတွေလည်းပဲအပြောင်းအလဲတွေရှိရသလောက်ရှိတယ်ဒါပေမဲ့မြဲတဲ့ဝန်ထမ်းများတယ်လို့ငါယုံကြည်တယ်အပြောင်းအလဲနဲ့ပါပဲရှိပဲပြောပါလောက်အောင်တို့အပြောင်းအလဲအထုတ်အနှုတ်မရှိဘူးအဲ့ဒါကတော့လုပ်ငန်းရဲ့ဒါဂုံတရပြောင်းလဲတွေလုံများတယ်အထုတ်နှုတ်တွေသိများတယ်ဆိုလို့ရှိရင်နော် ဒီလုံငန်းပေါ်မှာကျင့်သက်စရာမရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးကိုဆောင်းတယ်ဒီလုံငန်းတွေထဲမှာသူတို့ဒီဘုတ်တက်ပေါ့လေမြုံနံလိုတဲ့စိတ်ထားတွေရှိနေကြတယ်နောက်ပြီးတော့ဆက်ခရဖိုင်းစင်ဆာဝါဆက်ခရဖိုင်းစ်ပေါ့လေနော်ကိုကြိုးကိုစီပွားကိုစွန့်လွတ်လို့တဲ့စိတ်ထားတွေမွေးထားနိုင်ကြတာဟာဒီလုံငန်းကြီးတွေအောင်မြင်ခြင်းရဲ့အဓိပ္ပာယ်တို့ဒီလိုပဲဂုံယူတယ် ဟမ်မောင်စိုးကြီးငါဒီတိုင်းပဲဂုံယူတယ်မင်းတို့တွေသွားမလို့လို့လာမလို့လို့လှုပ်လှဲ့သေးတယ်ငါသိတယ်နော်ဘာနဲ့တူလဲလို့ဆိုတော့ဟိုးရှိခေကသင်္ဘောတွေမှာကွန်ပတ်ဆိုတဲ့အိမ်မြောင်လေးတွေမရှိသေးတဲ့ခက်မှာသင်္ဘောပေါ်မှာငှက်တွေကိုထရိန်လုပ်ပြီးတော့ပင်လယ်ကိုထွက်ရတယ် ပင်လယ်ကြီးတွေရောက်တော့ဘယ်သွားမှမသိဘူးကမ်းမမြင်တော့ဘူးဆိုတဲ့အခါကျတော့ငှက်တွေလွတ်တယ်အရှင်းတော့တောင်ပြောင်းငှက်လေးကောင်လွတ်လိုက်တယ်ကမ်းနားစရာကမ်းတွေးရင်အဲ့ဒီငှက်တွေနားသွားတယ်သင်္ဘောပြန်မလာတော့နားစရာကမ်းမတွေးဘူးဆိုလို့ရှိရင်ငှက်ဟာသင်္ဘောပြန်နားတယ်နားစရာကမ်းလည်းမတွေးသင်္ဘောလည်းပြန်မကနိုင်ရင်တော့ရေလေကောင်မြုပ်ကြဖို့ပဲအဲ့ဒါလေတော့သတိထား ရှိတော့ကကမ်းရှာနှက်ဆိုတာနော်ဒါသမိုင်းမှာရှိဟောင်းနေမှာရှိဘူးတယ်အဲ့တော့သင်္ဘောကြီးပေါ်အကုန်လုံးပြန်တချို့ရောက်လာကြတယ်တချို့လည်းပြန်ရောက်မလာကြဘူးဒါပေမဲ့ဒီကနေ့ရှိနေတဲ့တို့ရဲ့သားတွေသမီးတွေညီကိုမောင်နှမတွေအကုန်လုံးကငါကငါရဲ့မိသားစုတစုလေးလို့ငါဒီလိုချက် ဘာကြောင့်လဲခုနကပြောထားပြီးချေတော့၄ကြောင်းသမ္မသတ္တာယောဂီယောဂီချင်းဒီအကုန်လုံးတင်ကြီးတည်းရှိနော်တေရကုဆိုတာကတပည့်နဲ့သာသနာတော်အတွက်နော်ဒီသာသနာပြုလုပ်ငန်းတွေကိုလှုပ်ချမယ် ကိုကျိုးကိုစီပွားတွေကိုဆွတ်လွတ်ပြီးတော့တိုင်းကျိုးပြီးတော့သာသနာကျိုးကိုလှုပ်ကြမယ်ဒုလည်းပဲစူပောင်းပြီးတော့စရတော့ကဝိုင်းလှုပ်မယ်ယုံကြည်ချက်နော်အဲ့ဒါခြေတစ်ချောင်းပဲယုံကြည်ချက်မခံပါရင်ခြေတော့တစ်ချောင်းပြုတ်ကုန်အဲ့ဒါယုံကြည်ချက်၄ခုဟိုဆိုရီခြေတော့၄ချောင်း၁သဒ္ဒါ၄ခုသောခြေတော့တစ်ချောင်း နေကသီလတည်းဟူသောခြေတော့တစ်ချောင်းနေကပါလေသီလဆိုတာခရိတ္တာပဲ follow the discipline follow the any instruction ဟုတ်လားနားလည်လားမြည်သည့်စီကံမဆိုမြည်သည့်လမ်းညွှန်ချက်မဆိုလိုင်းနာမယ်ဆိုတဲ့ဥစ္စာဟာဒါသီလပါပန္နတိပါဒဝေရမဏိကလည်းနည်းနည်းချင်းမြောင်း ပန္နတိပါဒဝေရမဏိလည်းပါတယ်ဒါပေမဲ့အဲ့ဒါတွေကျင့်ပြန့်နေတခြား
လမ်းညွှန်ချက်တွေငါအများရန်ပေးနေတာရှိတယ်။ဝါဆေးရုံအုပ်ကြီးဆိုဆေးရုံဆိုဆေးရုံအုပ်ကြီးကတဆင့်ငါလမ်းညွှန်ချက်တွေခဏခဏပေးတယ်။ဟုတ်လား။ဥမာစလုံးလေးတစ်လုံးဆိုမင်းတို့မမေ့သင့်ဘူးထင်တယ်။နွမ်းသူကိုလမ်းကူမီဒါမျိုးတွေဟုတ်လား။ပန်းသူကိုလှမ်းကူမီလဲသူကိုတွဲထူမီနှလုံးသားတွေကလည်းလှိုက်လဲလှဲလဲအဲ့လိုစိတ်ထားတွေနဲ့အလုံးလုံးချာဟုတ်လားနွမ်းလာတဲ့လူကိုလှမ်းငေါ့မယ်ပန်းလာတဲ့လူကိုဖစီးပြီးတော့ချိန်မောင်းမယ်ဆိုရင်ပိုပန်းတော့မှာအဲ့ဒီလိုလမ်းညွှန်ချက်ကလေးတွေဟာပါဏတိပါဒဝေရမဏိစာရည်တဲ့ငါးပါးသီလထဲမှာမပါဘူးကွာဟုတ်လားမပါဘူးဒါပေမဲ့စာပေကိုလင်းနေစွာတွေးထက်လို့ရှိအဲ့ဒါပါလိုက်ဥပမာပြပြလို့မုသဝါဒဝေရမဏိဆိုတဲ့သိက္ခာပုဂ္ဂိုလ်နောက်နားမှာသိက္ခာပုဂ္ဂိုလ်တစ်ခုရှိတယ်သိလားဆရာကြီးဘုဒ္ဓဘာသာဝေရမဏိပြီးရင်နောက်လဲရမှာကပိသုဒ္ဓဝါစာဝေရမဏိလဲရဘုဒ္ဓဘာသာတခုတည်းရှောင်ယုံနဲ့မပြီးဘူးမလုံလောက်ဘူးဗဇတ်တလုံးယဉ်ကျေးဖို့ဗဇတ်တပေါက်ယဉ်ကျေးဖို့အတွက်ဟုတ်လားဟမ်ပေါင်စော်လဲဗဇတ်တပေါက်ယဉ်ကျေးဖို့အတွက်ဘုဒ္ဓဘာသာတခုတည်းရှောင်လို့မပြီးဘူးဘုရားဝါစာကြံတန်ရိုင်းပြတဲ့ဇာတ်ရီကိုမရှောင်သိမ့်ဘူးလားအာရှေးုံမသိလို့လေနော်ရေကောမလို့လားဥပမာဘုရားတက္ကသိုလ် reception ဧကံကျူဆိုရေးဌာနကောမလို့ဘူးလားနော်လို့တာပဲဧကံကျူဆိုရေးဌာနကောင်းလို့ရှိရင်ဧသရီစီကားနေမှာပဲဧကံကျိုးဆိုရေးဌာနကအဲ့လည်းမခံဘူးကျိုးလည်းမကျိုးဆိုဘူးပြန်ချရေးဌာနကပြန်လည်းမပြန်ချဘူးဆိုလို့ရှိရင်အဲ့ဒီနေရာကတပိပိစိတ်သုံးပြီးတော့ဧသမလာတော့ဒါလို့ဖြစ်သွားတယ်အဲ့ဒါကြောင့်ဘုသဝါဒဝရမဏိရဲ့နောက်ကလိုတာကဘာလဲပိသုဒဝါစာယံဖြစ်မဲ့စကားမျိုးတွေမပြောနောက်တစ်ခုကဘုသဝါစာယံဖြစ်မဲ့စကားမျိုးမပြောနဲ့ဆိုလို့ရှိရင်ဘာစကားပြောမလဲUnited speech ပါလေညီညွတ်စေတဲ့စကားမျိုးတွေကိုပြောဟုတ်လားပရောဖက်ဝါစာကြမ်းတမ်းတဲ့စကားမပြောနဲ့ဆိုလို့ရှိရင်မပြောမလဲ Polite speech ဟုတ်လားမလား Pleasant speech ပြောတာအောင်လေ့ကျင့်ရမှာမို့လားအဲ့ဒါလို့ကျေပြန့်တဲ့အဓိပ္ပာယ်တွေကိုနားလည်လို့တယ်အဲ့ဒါလေးတွေပြောခြင်းလို့ဒီကနေ့အာတပည့်တွေမတွေ့ရတယ်လဲရှားပြီနော်ငါတပည့်တွေခြေတော့ကလို့ရှားသေးရဲ့လားဝသေးရဲ့လားဆိုငါခေါ်ကြည့်တာလှယုံမကားဘူးဝါလို့ဘိုင်းကြီးတွေကိုပူးလို့ဆင်ပြေးနေကြတာဟဲ့ဇော်လေးကြီးကိုဘိုင်းကြီးထွက်တယ်အဲ့တော့ပြောင်းလို့ငါလည်းမနဲ့ပြောင်းလို့နေရအပြန်းနော်ပြောင်းပြန်ငါပြောနေတာအလုံးသတိထားနော်ဘုဒ္ဓဝါဒဝေရမဏိမဟုတ်တာမပြောဘူးဆိုလို့ရှိရင် your speech must be verily true true တယ်မကဘူး truth ဟုတ်လားမှန်ရမယ်တစ္ဆာရှိအာလုံးအရေးကြီးလို့နေတာအစည်းအရုံးကြီးတစ်ခုရဲ့အခြေခံစည်းမျဉ်းတွေဟာဆာရွက်တွေနဲ့အများကြီးရေးเสียမလို့နော်ဒီလေးချက်ကိုဒီကနေ့ဒါပြောပြခြေတချောင်သတ္တဘာဖြစ်လဲယုံကြည်ချက်တည်းတည်ရဲထားငါတို့ရဲ့ကံအားဉာဏ်အားဝရိယအားတွေငါတိုင်းပြည်နဲ့ငါသာသနာအတွက်ဖြတ်ခိုင်မာသောယုံကြည်ချက်တည်းအကုန်ချက်ထားနော်ဘာအားလဲမင်းတို့မှာအားသုံးပါရှိတယ်ဘာအားလဲကံအားကံဆိုတာစေရနာငါသာကသပီးတွေမင်းတို့စေရနာရဲ့စွမ်းရည်သတ္တိတွေကမင်းတို့အတွက်ကြီးမဖြစ်စေနဲ့ကိုယ်အတွက်ကြီးပဲဆိုရင်တကူကောင်းဆန်သွားပါဘောဟုတ်လားငါလုံနေတာကြည့်လေငါအတွက်သာလုံရမလဲပဲဒါမျိုးတွေကပဲလုံမှာ
အမေရိကန်မှာတိုက်ကြီးကြီးနဲ့နော်စတူဒီဘေးကမှန်ကန်ကြီးနဲ့ဒူးနှံပြီးတော့ငါနေလို့ရသားပဲကွာအမေရိကန်နိုင်ငံသားလို့ရင်ကြားထားပြီးဖြစ်တာပေါ့နော်ဘာလို့အနီလေးနဲ့ပဲကူငါသွားနေတယ်ကြားကြားတောင်မနေနိုင်ဘူးငါဆေးရုံငါရေငါတက်ကူတွေလာငါပြန်လာလာပြီးပြန်ကြက်အဲ့ဒီတော့ပါလဲဆိုဒီဗုဒ္ဓပြုံနှံသောစိတ်ထားရှိရယုံကြည်ရဲ့ခံပါရငါရဲ့စေရနာအားရဲ့နော်ဉာဏ်အားရဲ့ပြီးတော့ဝရိယအားရဲ့အဲ့ဒီအစွမ်းရည် energy 3ပါးငါတယောက်တည်းရဲ့အကျိုးစီးပွားအတွက်သာလည်းရင်မဟုတ်ဘူးနော်ငါတို့သာသနာနဲ့ငါတို့တိုင်းပြည်အကျိုးစီးပွားအတွက်ငါအလုံးလုံးပဲလို့ခိုင်မာသောစိတ်ဓာတ်တွေမွေးကြပါသာတာသီလပိုင်းပြန်ကောက်လဲလို့ရှိရနော်ငါဘသီလတခုတည်းမဟုတ်ဘူးဘုသာဝါဒကိုငါ commentary လုပ်တယ်ဘုသာဝါဒကို commentary လုပ်တယ်မဟုတ်တာမပြောဘဲနေယုံနဲ့မလုံလောက်ဘူးဟုတ်တာမှန်တာကိုလည်းပြောရအဲ့ဒါကြောင့်အင်္ဂလိပ်စလုံးလေးတည်းငါပြောလိုက်တယ်မင်းတို့ပြောနေတဲ့အစကားတွေအကုန်လုံးဟာ true တယ်မဟုတ်ဘူး truth လည်းဖြစ်ဟုတ်လားမှန်ယုံမကဘူးသစ္စာဖြစ်ရတယ်သစ္စာဆိုရတဲ့အထိအဲ့ဒါစကားကိုကောင်းကောင်းပြောဒါနဲ့လုံလုံလားလို့ဆိုလို့ရှိရင်ပိသုနာဝါစာမပြောနဲ့တယောက်နဲ့တယောက်ချင်းချင်းကွဲမဲ့ပြဲမဲ့ရံဖြစ်မဲ့စကားတွေမပြောနဲ့ဆိုရင်ဘာစကားပြောမလဲရှင်းလုံးညီညွတ်ရေးအားကောင်းတဲ့စကားတွေကိုများများပြော United speechYour speech must be united, no? ညီညွတ်စေတဲ့စကားတွေပြော။နောက်ပါပြောမလဲ။ဘုရားဝါစာမပြောနဲ့။ကြံတန်းရိုင်းပြတဲ့စကားတွေမပြောနဲ့။ဆေးရုံမသိလို့တဲ့။ပြန်ကြားရေးသိလို့တဲ့။ဘာဘူးကြီးတို့ကရာကြီးတို့လှုပ်နေတဲ့စွန်းစားကြောင်းဟုတ်လား။သံဃာတော်150လောက်နေစဉ်ဆုံးကျွေးတဲ့နေရာမှာရည်ကြီးသိမ်မွေးစွာသံဃာတော်တွေကိုဆက်ဆံဖို့ပြောဆိုဖို့မလိုဘူးလားလိုတယ်အဲ့ဒါ polite speech မင်းတို့မင်္ဂလာသုတ်တဲ့မှာသူပါတိတာစရာဝါစာဧတံမင်္ဂလမုဒ္ဓမံဟဲ့ရွတ်စမ်းသူပါတိတာစရာဝါစာဧတံမင်္ဂလမုဒ္ဓမံဘာပြောpleasant speech na chu au byo na chan da au byo te de ko so ro atan ja lai san ne lu ri to o ji naw ka lai ni ja da ba phit lo le pleasant speech ho la pleasant speech te shou lai naw le ka naw pye da bo ho la lu thai wai naw le thai ma chan da bu ba ai ko no dr zolen ne မင်းသဘောရှိတယ်လူကြတဲ့မေရ50ခွန်အေးကောက်ပြီတစ်ခေါက်တော့အမေကအမေရိကခေါ်သွားမှာအမေရိကဆိုတာဘာလဲသိအောင်နော်လူရိုင်းနေတိုင်းပြည်ပါနော်ဘာမှပြည်လောက်ကောင်းတာကဘာမှဘယ်မှမရှိအဲ့ဒါပိုလိုက် speech ခုနမင်္ဂလာသူကပြောထားတာလေးမကောင်းဘူးလားရွတ်စမ်းသုဘသီတစာယဝါစာဧတံမင်္ဂလဗုဒ္ဓမံသုဘသီတဝါစာစကားကောင်းကောင်းပြောဘာသာပြန်ဘယ်လိုစကားကောင်း pleasant pleasant ဆိုတာပါလေကြားတဲ့လူနားထဲမှာချိုးတယ်ချမ်းသာအေးချမ်းနော်ငါတခါတတူပြူမှာတရားဟောခန့်ငင်ငယ်ကမောဇောဝဲနဲ့ငါနဲ့သွားကြတယ်။မောဇောဝဲကစပီကာလေးလေးလုံးထောင်တယ်။အတန်းဆက်ဆက်ကလေးချိန်ပြီးတော့ဒီကောင်ငိုက်နေတယ်။ငါခေါ်ငါရှိရဖွားကြီးတယ်။ဆန်ငါရောက်20လောက်ရှိတယ်။မေတ္တာနိသကရောလောကေသမ္မာပါဒုဒုခံကရောမျက်လုံးတွေကိုမိတ်ကိုယ်စိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေဆိုအကုန်လုံးအိတ်ကုန်
တရားပြီးတယ်ဒီဘွားကြီးညီဆက်လေးကရောအေးလိုက်ကြတာပြီးလည်းပြီးရောအများပြုတ်ဆိုတော့မှအကုန်နိုးလာတယ်သာရုထခေါ်တော့သူများတွေကသာရုခေါ်ပြီးနေသူတို့ဆက်လေး၅ယောက်တည်းသာရုထခေါ်ငါဗလင်မောဆင်တာဘွားတို့အိတ်ခေါင်းလားဆိုမောင်မစင်းရဲ့တဲ့အိမ်မအိတ်လို့မရဘူးမောင်မစင်းတရားဝဲကြမှာအိတ်ပြောပြီးသွားပြီလားပြီးပြီပြန်ဟောပါဦးတဲ့ဘာဖြစ်လို့လဲဆက်အိတ်ချင်းလို့လားဆိုဟုတ်တယ်တဲ့ဆိုကျင်တဲ့ဒီပဲကမနော်တရားပွဲအိတ်တာငါပြင်းပြောမောင်မစင်းရဲ့မေတ္တာနိတာကြောလောကီမေတ္တာဘူးလေးကငယ်ငယ်တုန်းကပခက်တဲ့အမေချော့သိတဲ့အခါမမေဆိုတဲ့သချင်းလိုပဲတဲ့နောက်တော့ကောင်းလို့အိတ်ပျော်သွားတာနော်ဆေးဟုတ်ကြီးဆေးရုပ်ကလူနာတွေကောင်းကောင်းအိတ်ရအောင်ခင်ဗျသချင်းလေးပါလေဆိုလိုက်pleasant speech မောင်စိုးပဲဟုတ်လားတော့မိရကတဲ့ငငယ်အသက်ကြီးစက်ကလေးနဲ့အရာဝတီတစ်ခွင်လုံးလှဲ့ကြတာတကားတည်းဘွဲထက်ပါမြုပ်ရှောင်းလှမ်းခဲ့တဲ့ခကြီးကနှစ်တော်ချပြီကွာဟဲ့ကောင်းနေနော်နေပေါင်း40ကျော်50အဲ့တော့ဘဇတ်စီကန်းနဲ့ပတ်သက်လို့နားချူအောင်ပြောကြနော်လူနာရီငါလားစိတ်ချမ်းသာအောင်အနာပြောက်အောင်အိပ်ပျော်အောင်ပြည့်ကြရေးဌာနတဲ့လူတွေစီးနေအောင်ဆိုတဲ့အကြောင်းပါလေသံဃာတော်တွေပြောပြောပါပါဆွမ်းမုန်းပွေရအောင်ဒီလိုလေးလှုပ်ချ pleasant speech ချူတာသောစကားလုံးငါသချင်းလေးတွေကစလုံးလေးထုတ်ပြီးတော့သင်ထားတာပဲကွာနော်လက်သူကိုတွဲတူမီနွမ်းသူကိုလှမ်းကူမီပန်းသူကိုလှမ်းကူမီဒီလိုလေးချူတာတဲ့စကားတွေကိုပြောတော့အာလုံးလေးချင်းကြပါစိတ်ကိုထိမ့်ဖို့အရေးကြီးနောက်တစ်ခုကပိသုဏဘုရုသာသံဖပလပစတုဒ္ဓပဇတ်စီကံကဘာလဲလို့ဆိုတော့သံဖပလပဘာလဲစကားမများနဲ့ဆိုတာအဲ့ဒါuseless speech အနိသာရမရှိသောအသုံးမဝင်သောစကားတွေနဲ့တွတ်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 နဲ့ရှူးနေအောင်ပြောမနေကြအလုံးနဲ့ပတ်သက်သောစကားနော်ဓမ္မနဲ့ပတ်သက်သောစကားကိုမြန်းမြန်းပြောစူပါစေအဲ့ဒါကြရင်တော့ဘဝတည်အောင်ညံသွားလေဒါပြောကောင်းတယ်အသွမဝင်တဲ့ဇာတ်ရည်တင်းတင်းတဲ့အဖြစ်တွေကိုပြောပြီးတော့တက္ကသိုလ်မှာရောဆေးရုံမှာရောသူသဖြင့်ဝိပဿနာစူညာနေရောဒီလိုမပြောကောင်းဘူးတပ္ပလပဝါစာဆိုတာပြောတဲ့ဇာတ်က useful ဖြစ်အပြမ်းလဲအသုံးဝင် useful ဖြစ်မယ် peaceful ဖြစ်မယ် helpful ဖြစ်မယ်နော် pleasant ဖြစ်မယ်နော်ဒီလိုရသဘာသီလာတဲကဘုသာဝါဒတပုဒ်ကို၅ခု commentary လုတ်ပြတယ်အလုံးစုံတပိတ်စိကံဆိုတဲ့အပိုင်းသီလဆိုတဲ့အပိုင်းနော်နာသီလအပိုင်းမှာတခုဘာပြောမလဲဆိုလို့ရှိရင်မင်းတို့သိတာပေါ့နော်အတွေ့တွေအလုံးသိတယ်ဆေးရုံငါဘယ်လိုလုပ်တိဆောက်လဲတပီလုံးလှစ်ပတ်တရားဟောရေးဘယ်လိုတိဆောက်လဲတပီလုံးလှစ်ပတ်တရားဟောအစုံလိုက်ပြုံလိုက်ဝေးကိုထောင်ပေါင်းများစွာပုံပြီးတော့လှူတဲ့အလှူစင်ကနည်းနည်းလေးပဲရှိတယ်ချွေတီးကြအောင်တပီလုံးလှဲပြီးမှရလာတဲ့ပက်ဆက်လေးအရထက်ပြောရင်ချွေနှီးစာမနှီးလိုက်ချွေကိုအရင်အနည်းပြုတ်ပြီးရလာတဲ့ပက်ဆက်လေးရေစေးတက်ကသောနော်ဝိပဿနာဒီစီဝဂင်းကြီးလေးရမှာသုံးနေတဲ့ပိဿံတွေဘုန်းကြီးတပါးရဲ့ဒီတကူဆိုတော်တပါးရဲ့ချွေးရင်းနီးတဲ့ပိဿံအဲဒါကြောင့်အာရိဏဒနာဝိရမဏီတော့အထူးမပြောဘူးနော်ငါတပည့်တွေဘယ်သူမှမခေါ်ဘူးဆိုတော့ငါယုံကြည်ဒါတည်းမပြောဘူးဒါပေမဲ့ဝိရှမဖြစ်အောင်နော်အလေအလွင့်နေမများရနော်
အဲ့ဒါအတွက်တော့အလုံးဂယုဆိုင်ချအလေအလွဲ့နေမဖြစ်စေနဲ့နည်းနည်းကိုရမယ်နေရာမှာအများကြီးသုံးမဖြစ်နဲ့ကျွေကျွေတာတာနော်မြတ်မြတ်တာတာဒီလိုသုံးဖို့ရနော်ပစ္စည်းတွေမပစ္စည်းအောင်တန်ခိကသာသနာပစ္စည်းတွေကိုရွရွသေးသေးခိုင်ကြဖို့သီလဆိုတဲ့အပိုင်းအဲ့ဒါကြီးကွာဟုတ်လားအဲ့ဒါကြီးအဲ့ဒါကြီးဘုရားတက္ကသိုလ်ကရောနော်စီရီရလိုက်တာမကွေးမြို့သွားတရားဟောဆယ်ပေပါဆယ်ငါးပေပါရနော်ငါတယောက်တည်းဘယ်လို့စားမလဲငါသားတဲ့သမီးတွေငါကုံဝေပေးနေတာပဲစံတအိမ့်နဲ့စီရပိသပေးတဲ့ဟဲ့လား project ဗမာပြည်ဗမာရှိပေါ့သောဗမာပြည်ဗမာရှိတစ်နှစ်ကဝတ်စုံနဲ့နှစ်ကြိမ်သုံးကြိမ်ရနော်လျှက်စစ်ဓာတ်အားသုံးကြိမ်နဲ့သုံးမင်းတို့ခြားချက်မရှိနော်ဒါကြောင့်မင်းတို့ကဒီမှာအိမ်လေးတွေရကြတာငါဆောက်မယ်ငါဝန်တန်းအားလုံးငါရဲ့ရင်ခွင်ထဲမှာအကုန်လုံးအိမ်ဆောက်ထားမယ်အခုဒီမှာအိမ်ဆောက်ဖို့အမည်ကြီးတွေပါလေညှိပြီးပြီတေရဂူ village တေရဂူရဲ့ဟိုကတိတလဆာယာအိမ်လေးတွေဆောက်ပြီးရင်ဝန်တန်းအိမ်ရာဒီဘက်မှာဆောက်မယ်မောင်စောပဲနော်ဝန်တန်းအားလုံးအိမ်ရမှာဒါပေမဲ့တစ်နှစ်လောက်တော့ဆောက်အောင်အောက်ထားအောက်ထားဆိုတော့သိလားမမွေးနဲ့ကောင်းတယ်ကလေးတွေလည်းပဲငါကြောက်တာပဲပါမပူနဲ့အကုန်ထားပဲအဲ့တော့ပြည့်စင်ပြည့်စရာကိုအလေလွဲ့မရှိအောင်နော်အလေလွဲ့နေအောင်ငါကိုယ်ရင်ချွေးနဲ့ယင်းနည်းလို့ရတတ်တဲ့ပြည့်စည်တွေတက်ဇာတော့ကိုသနာသောအဖြစ်နှစ်ကတော့ဒကာရမတွေသရတရားထက်သန်စွာနဲ့ပေးလိုက်တဲ့ပစ္စည်းတွေသူတို့သရတရားကိုတန်ဖိုးထားသောအဖြစ်ဒီနှစ်ချက်ဟုတ်လားဆရာရဲ့ပြန်ပန်းမှုကိုဘာလို့ရမလဲသနာသောအဖြစ်ဒကာရမလေးရဲ့သရတရားကိုဘာလို့ရမလဲတန်ဖိုးထားသောအဖြစ်ပစ္စည်းတွေကိုယုံသေးသေးလေးလေးစားစားသုံးခြင်းဟာအဲ့ဒါစိတ်ကံအဲ့ဒါသီလပိုင်းအဲ့တော့ကလထိုင်ကြီးတလုံးမှာသဒ္ဒါယုံကြည်ခြင်းထက်သန်စွာဆိုတာကခြေတစ်ချောင်းအဲ့ဒီစည်းကမ်းဆိုတဲ့သီလကခြေတစ်ချောင်းနောက်တတ္တိယခြေတစ်ချောင်းကစာဃပြောစာဃဆိုတာဆွန့်လွတ်တာဗါလေသုနာပြုဆရာမကြီးတယောက်ရဲ့လာစာကိုဒုစေယုံကပေးတာနဲ့အပြင်းစေခန့်တွေကပြေးတာနဲ့ရှင်ကြီးရအများကြီးကွာလိုက်လာစားအနေနဲ့ကွာလာဒါပေမဲ့အပြင်းစေခန့်တွေကအိမ်ပေးမှာမဟုတ်စီပေးမှာမဟုတ်ဆံပေးမှာမဟုတ်ထမိန်ပေးမှာမဟုတ်ခလေးကြောင်းထားပေးမှာမဟုတ်အဲ့ဒါလို့တော့တွေ့တတ်အောင်တွေ့ကြနော်အာသီရူဆိုတာကတသိမ့်ပဲပြေးတာအပြင်းမှာလုံးလိုက်ရင်ငါသုံးသိမ့်ရတယ်အဲ့လိုနိုင်ရှင်ပဲဆိုလို့ရှိရင်နိုင်ရှင်လို့တော့ရတယ်။ဒါပေမဲ့စာကဆိုတာလေးကိုအလုံးတန်ဖိုးထား။ဘာလဲ။ဆွန့်လွတ်။ဘာလဲ။ကိုကျိုးကိုစည်းဘွားကိုဘာလို့ရမလဲ။ဆွန့်လွတ်။တိုင်းပြည်နဲ့သာသနာအကျိုးအတွေ့တို့အလုံးလုံးပဲ။ဆွန့်လွတ်ခြင်းနဲ့စိတ်ဓာတ်သာခံပါရဲ့ဒီအလုပ်တွေပြတ်တာကြာလား။ဆင်းဦးကြီးတယောက်ရဲ့လာစာမောက်စိုးဝဲတို့လိုမန္တေကြတယောက်ရဲ့လာစာနော်စဲစားချိလိုက်နော်ဒေါ်သူနာပြုဆရာမကြီးတွေရဲ့လာစာနော်တို့ပေးတာဟာအပြင်ကပိုးလေးကဌာနတွေကပေးတဲ့လာစာနဲ့ရှင်ကြည့်ရအများကြီးနဲတယ်ဆိုကဌာနတွေနဲ့ရှင်ကြည့်ရတော့နဲမလားများမလားမပြောတော့ဘူးနော်ဒါပေမဲ့တခြားအပူတွေပေးထားတာတခြားတခြားအယံပေးထားတာတွေကအထောက်အကူတွေကစီးတော့စံတော့ရှိတယ်ပစောအင်းကြီးရှိမယ်ရေရှိမယ်မိရှိမယ်နော်ပြီးတော့ကလေးတွေကြောင်းထပ်ပြတာရှိမယ်ဒီမှာအခမဲ့ကျမ်းမာရေးဆေးကုခွင့်ရမယ်ဆိုတဲ့တခြားအထောက်အကူတွေကနော်လာစားတော့နီနီရှိကောင်းရှိလိမ့်မရှိဘူးပဲထားกว่าငါသားတွေသမီးတွေဒီစိတ်ဓာတ်မွေးကြငါမွေးတယ်လို့ဘာစိတ်ဓာတ်ဆွန့်လွတ်တဲ့စိတ်ဓာတ်ဘာစိတ်ဓာတ်လဲ
sense of a sacrifice. Gojo Gosiva go solo lodo seita, machivu solosi. Ilova niriha, a colo, majagan pew, here pitopa. Raja Dumia go, they say yonare chema. Alo, not very, Gandari, Gandamiriha. Ilova niri, Nasay ne tatu, no? Chaminza, go then ne, a mia, a she can't di da. ဆောင်ရဲမဲဆိုတဲ့စိတ်ဓာတ်တွေကိုမွေးတဲ့နေရာမှာမွေးလဲမွေးကြ။စင်းဆာဗစ်ဆက်ရီဖိုင်ဆောလုံးမဲဆိုတဲ့စိတ်ဓာတ်မျိုးတွေကိုမွေးတာ။ဒါဒါယသီလယေစာကယေခြေတော်၃ကြောင့်ဖြစ်တာပြီနော်။နောက်တစ်ခုကဘာလဲလဲပညာ။ ပါလေပညာပညာကိုမြန်မြန်မပြောဘူးကိုကြိုးကိုစီပွားအတွက်လည်းပဲဒီတဘဝမှာเนาะမပူရှန်တောင်မှလုံလောက်တဲ့အနေထားရှိတယ်မင်းတို့တို့เนาะမပူရှန်တောင်မှပို့တော့ပို့မှာမဟုတ်လုံလောက်တဲ့အနေထားလေးရှိတယ် ဒါပေမဲ့ပူရှန်တာကဘာလဲစောစောပြောခဲ့တယ်စေရနာသာထားလိုက်နိုင်စေရနာသာထားတဲ့အပူရှန်တွေရလာမှာကဘာလဲဆိုတော့เนาะဘဝရိတ်ခါအလုံးလောက်ရတယ်တောင်ရွေးပြသူတော်ကောင်းတွေတို့စကိုင်းတောင်ကြီးဆိုပြီးတော့လုပ်ငန်းစတယ် 36ကရေဘလို့သောက်လဲပြန်ကြည့်စမ်းမောင်အေးချုပ်တောင်နံရံကြီးတွေကိုအကုန်ချော့ကင်ဘေးကမွေယိုးလေးနဲ့ကာအဲ့ဒီတောင်ရံရေတလင်းပြင်ပေါ်မှာကြတယ်မွေးရေစုပြီးတော့ကန်တဲ့ထဲလောင်ပြီးတော့အဲ့ဒါလေးသောက်ရတဲ့ခေကြီးဟာခုအကုန်လုံးဘာဖြစ်သွားလဲပြောင်းပြန်ပြန်သွားလဲဟမ် ဒီတလင်းပြင်းကြီးတွေခုတောင်ယုံမှာပျောက်တောင်ကုန်နေမလားဟမ်ဖြောက်ကုန်နေမေးကုန်နေဘိုးတွေဘာတွေအကုန်မေးကုန်နေလीဒီလိုက်ရှင်နော်တော်လန်ရေးတရလုံရအဲ့ဒါတွေကိုပြန်စဉ်းစားကြည့်ရင်မင်းတို့တွေစုဆောင်ထားတဲ့ကုသိုလ်တွေအနေထားမို့သူတော်ရှင်ပေါင်း9000ကျော်နှလုံးစိတ်ဝမ်းအေးချမ်းအောင်ငါလုတ်ကင်ပြုစုခွင့်ရတယ် ဘောကမလားဒီလိုနေရာမျိုးမှာဒီတေတကူစီမံကိန်းထဲမှာဝင်နေလို့သာဟုတ်လားဒီအခွင့်အရေးတွေကိုလုတ်ခွင့်ရတာဒီပြည်နေရာကလူတွေဒီခွင့်အရေးလုတ်ခွင့်မရအောင်အဲ့ဒါကြောင့်ဘဝတန်တရာအတွက်စဉ်းစားရင်တနေ့တည့်ရက်ထဲလုံးရတာလည်းမဟုတ်ဘူးတသက်လုံးလုံးနေရတယ်နော်နဲ့နော်ကုသိုလ်ရိတ်ခါတွေမဟုတ်ဘူးလုံလောက်တော့ဘဝတန်တရာအတွက်ဘာဖြစ်ပြီးပြီလဲထုတ်ထားပြီးပြီထုတ်ထားပြီးပြီလုံလောက်နေ ဆေယောင်ကတပည့်တွေလည်းဒီတိုင်းပဲ။ရာသမဏေသူတော်သီလရှင်တွေကိုပြုစုလှုပ်ကြွေးခွင့်ဆိုတဲ့အခွင့်ကောင်းဟာဒီမှာမို့လို့ရတာဆေးကမ်းမှာသွားလို့ရင်တော့ညှိပြီးတော့ပိဿံတောင်းတဲ့အဖြစ်မျိုးမတော်တဆရောက်သွားကြမယ်အဲ့ဒါသတိပြုကြ။ဒီမှာကကုသိုလ်သက်သက်ဘုရားသခင်ငါးနှစ်အကုန်လုံးစုဆောင်ထားပေးတယ်။ယေလူလည်းဒီတိုင်းပဲ။ ကဘာဘုရားတက္ကသိုလ်ကသံဃာ200လောက်နေတဲ့ဆောက်ကရတဲ့ကောင်းမှုနေလားနော်အဲ့တော့ကုသိုလ်ရိတ်ခါကိုလုံလုံလောက်လောက်စုဆောင်ခွင့်ဟာနေတိုင်းနေတိုင်းမင်းတို့တွေကုသိုလ်ရိတ်ခါစုဆောင်ခွင့်ဟာဒီမှာရှားနေကြတယ်အဲ့ဒါကိုအာလုံသိရှိနားလည်ဖို့လိုလိမ့်မယ်ကုသိုလ်ကောင်းမှုပြုခွင့်ဆိုတာကရခဲ့တယ်လေတို့ เยลูดาสีมังกิงสะกะสะกะเมงก้อนสระพยาจีเนี่ยนวลเยยีสิตุรุสีပြီးတော့ကလေးမျိုးတခွင်ကတရွာဝင်တရွာအတွက်တရားသွားဟောတော့လှဲပေါ်မှာပြောကြတယ်တိတကူဆရာတော်ကြီးတဲ့ကာမရဲ့ကြီးချွန်အဖြစ်နဲ့ဒီခန္ဓာပင်ပန်းနာများလာပြီနားလဲစမ်းပါလဲ Kama ye chichon pinne, dikana pimbanyara,
ဒီကနေ့ဒီဘဝမှာသာသနာကြီးကျွံအဖြစ်နဲ့ပင်ပန်းခံလိုက်ကြစို့ဆိုလဲကြီးနေသွားပြီးတော့ကလေးမျိုးတစ်ခွင်မှာတို့တရားဟောနော်အဲ့တော့သားရသမီးတွေအားလုံးဘဝမှာမလွဲသာမရှောင်သာနှစ်ယောက်အတူနေပြီးတော့ခြိနှောင်ထားတဲ့ကာမတဏ္ဍာရောရှိကြတာပေါ့ အာမတနာနဲ့ခြေတော်ပြီးတော့နှစ်ယောက်အတူနေလေကိုနှစ်ယောက်ကနေ၃၄၅၆ခုနှစ်တည်းတော်တော်တိုးပွားလာကြတယ်ကာမရဲ့ခြေကျွံအဖြစ်နဲ့ဘဝကိုမဖြုံးပြကြနဲ့ဟုတ်လားသာသနာခြေကျွံအဖြစ်နဲ့ခန္ဓာကိုယ်ကိုအသုံးချဒီခန္ဓာဘုဒ္ဓအဲ့ဒါပါလေပညာဒါနဲ့ချက်လေသဒ္ဒါယေသီလယေစာဂယေပညာ ဒီလိုစီမံကိန်းအားလုံးရဲ့ခြေတော်ကြီးလေးချောင်းတရားခြေတော်အားလုံးခင်ကြပါစေကိုကျင့်တရားရဲ့စီကံပိုင်းကလည်းပဲခြေတော်တစ်ချောင်းကောင်းကောင်းထောက်ပါကိုကျုပ်ကိုစီပါဆွတ်လို့ပြီးတော့သာသနာအကျိုးပဲဆောင်ရမယ်ဆိုတော့ဆွတ်လို့လို့တဲ့စိတ်ထားလည်းပဲမွေးကြပါပညာဒီတိတကူစီမံကိန်းနဲ့မှာ ဆရာတော်ရှင်ရဲ့မှာဆရာတော်နဲ့အတူတူဝင်လှုပ်ချလို့သာဒီကုသိုလ်တို့ကြီးတွေတို့ရတာဟုတ်လားဒီလိုစီမံကိန်းကြီးတွေမှာမလှုပ်ဖြစ်ရင်ကာမကုံရဲ့ကြီးကျွံဖြစ်တဲ့ဒုက္ခနာဟာတော့ကြီးစာလောက်စာဖြစ်မှာပဲအဲ့ဒီအသိဉာဏ်နာနာမွေးပြီးတော့စီမံကိန်းကြီးလေးရကိုအာလုံးခြေတော်လေးချောင်းခိုင်ခိုင်ထောက်ပြီးတော့ဆောင်ရွက်ကြပါဆိုတာကိုဒီကနေ့နော် ဒီလိုကိုတပည့်တွေသာသမီတွေရဲ့ဝါကျွတ်ကြောပွဲမှာတို့များစကားလက်ဆောင်ကံပါတယ်เนาะကျွေးရင်သာဆရာဘုရားကြီးတဲ့တော်တင်ရရှိတော့ကပြောတယ်ဆရာဘုရားကြီးကျမ်းမာရေးဆေးဆေးဖို့တို့ဆေးရဖို့တလတစ်ခေါက်လောက်ရောက်တယ်ဆရာကြီးဦးထွန်းသင်ရှိသေးတယ်ဆရာကြီးဦးမောင်မောင်အုံးတို့လည်းပဲဝင်ကားစား အဲ့ဒါဆရာကြီးဥဒ္ဓသင်္ကကျမ်းမာရေးဆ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 ေးဓမ္မရိုက်အာထာဆောင်တွေပါတယ်ကြီးဆေးတွေပါတယ်ပေးငါလှဲလေးတွန်းပြီးတော့ဆေးရုံနဲ့ပပြီးရှောက်ကြည့်တော့ဆေးရုံနဲ့ကွက်လက်တနေရာကနေပုံညာရှင်လက်ညှိုးထုတ်ပြဒီကူဆိုတော့ဆေးရုံမြင်နေရရွေးတာတဲချိုးကြပဲဆေးရုံရဲ့အကွက်ကလည်းတဲကောင်းတာပဲပုံစံဒီဇိုင်းတွေလှပါတယ် တိုက်ရတဲ့ခိုင်ခန့်တဲ့ဆေးရုံဖွင့်တော်လည်းပဲဥပ္ပကုန်နဲ့ဥသောတွေကတကားဆွဲဖွင့်စရောကြီးနဲ့ငါကိုယ်တိုင်ကလမ်းလျှောက်ဝင်သွားပြီးတော့ပရိယုပြီးတော့ဖွင့်တာဆေးရုံဖွင့်ပွဲအတားပဲဥသိပုံမောမပါဘူးရိုးရိုးလေးအဲ့ဓာတ်ပုံကြီးဂုဋ္ဌိတောင်ရှိသေးတယ်ပြောတယ်ဆိုတော့ကြီးကနော်ဒါပရိသာလောက်စရောမမှန်ဘူးဆိုတာ တို့တော့တွေးမိတယ်ဘလောက်အထိမှန်းတယ်လဲအဲသူကဒီလိုပေးတယ်ဒီလိုကြီးရေးတယ်ဘာပြောဘူးရေးနေတယ်တုတ်တိတာကောင်းတယ်กว่าတယ်ဆရာတော်ဘာဖြစ်လို့ကောင်းလဲဘုရားလောင်းတွေနေတာတုတ်တိတာပါပဋ္ဌာအားလုံးဘုရားလောင်းတွေဘယ်မှာပဲမှာ ဘောရမဘုရားလောင်းဒုတိယနတ်ပြည်ကဆင်းနေမို့လားသေတ္တဂေတုနတ်တာလေအရိမိတ္တယဘုရားလောင်းလည်းပဲခုပဲမှာရှိတယ်တုတ်တိတာမှာရှိတယ် very stability ဘမကဘာမျိုးမျိုးကတိုင်းပြည်တွေလို့ပြောရမယ်ဆိုရင်ပေါ့လေမင်းတို့တွေကြမ်းဘူးဒါတော့ရှိမှာပေါ့ရောက်တော့မရောက်ဘူးအမေရိကန်ဆိုလဲရုပ်ရုပ်ရဲရဲလူမျိုးကိုဆုံးလို့အင်္ဂလန်ဆိုလဲလူမဲတွေနဲ့ဘယုံဘယက် ဥရောပဆိုလဲဂျာမနီမှာလည်းပဲတူတကီကစီးရီးယားကမွတ်စလင်တွေနဲ့ရုပ်ရုပ်ရဲရဲနော်ဂျပန်ဆိုလဲဘာသာမဲ့တွေနဲ့ဘယုံဘယက်စတေဘီလီတီဖြစ်ပြီးတော့လှလှပပနဲ့နေဂျင်စရာကောင်းတာဥရောပမှာဆွစ်ဇာလန်ရှိတယ်အဲ့ဒါကဆွစ်ဇာလန်ပြောပြတယ်ဆရာတော်ပြေးပြေးပေါ်မှာလဲဆွစ်ဇာလန်ကနေဂျင်စရာကောင်းတယ်လို့ပြောကြတယ်တပည့်တော်တွေလည်းအပေါ်ယံလောက်တော့ရောက်ဖူးတယ်ဗျာ ဤဆွစ်ဇာလန်လိုဒီမှာပေါ့ကွာတုတ်တိတာနတ်ပြည်ကသိပ်ပြီးတော့တည်ငြိမ်ပြီးတော့တည်ရလှပါတယ်
ဲ့တော့သီတကူဆိုတော့ဒုသီတာလောက်မှန်းသလားမသိဘူးတဲ့ဆိုတော့ငါရွတ်ပြလိုက်တယ်ဣဒံမေပုံညာဘောဓိညာနတပစ္စယောဟောတုဝါဖယာဆိုပြုတ်တယ်ဧကွာတဲ့ငါပြောတာနဲသားကြီးဒါပေမဲ့ဘောဓိညာမရသေးလို့နိဗ္ဗာန်မဝင်သေးခင်တော့ဒုသီတာမှာနေမှကောင်းမယ်တဲ့ဆိုလိုကြီးကဘောလားဟေးသားတို့တပည့်တွေပဲသွားနေအတူတူသွားကြအားလုံးနော်ရေရောဆေးရောတက္ကသိုလ်ရောနော်တို့တပည့်တွေအကုန်လုံးရှားရတဲ့တူတူတုတ်တိတာသွားမယ်ဘယ်လိုမှသွားလို့ရတယ်လဲမှတ်တာတဒ္ဒါယေသီလယေစာကယေပညာယေလေးချက်ညီမှသွားလို့ရတယ်မညီတဲ့ကောင်ချန်ရက်ခက်လိုက်ညှိထားပြောသေးတယ်ဆိုတော့ကြီးကအဲ့ဒီဒုသီတာနတ်ပြည်ကလည်းကြာပြီกว่าတယ်ဟောင်းနေပြီတယ်သေရကူအဖွဲ့အတွက်ဆိုရင်တော့ဒုသီတာနတ်ပြည်ကိုအသစ်ပြန်ဆောက်ရမယ်မယ်ဆိုတော့ဒီလိုတော့ပြောတာဆိုတော့ကြီးဒီအိုပေမဲ့เนาะစကားခင့်မိအောင်ပြောတာဒုသီကူအဖွဲ့အတွက်ဒုသီတာနတ်ပြည်ကိုဘာလို့အသစ်ပြန်ဆောက်မယ်ဒါမောင်စိုးပဲလွှတ်လိုက်မယ်သွားဆောက်ပါပြီးမှတို့ပြောကြအောင်နော်ဒုပြည်ကတော့ကိုယ်ဟာဘင်္ဂလီတဲ့ကိုစုပွက်ညံ့နေတာပဲဒုသီတာသွားနေတာပဲကောင်းဘင်္ဂလီသာညံ့နေတယ်ကွာအဲ့မကောင်းဘူးဒီမှာလည်းပဲငါစောစောကဗမာပြည်အကောင်းဆုံးပဲလို့ပြောတယ်အခုသိမကောင်းတော့ဘင်္ဂလီလာနော်ရိုဟင်ဂျာလာအာစုပွက်ညံ့နေတယ်ဒီကမ္ဘာလုံးအကောင်းမပြောအဲ့တော့အားလုံးပါလဲလို့ဆိုတော့ဒီကောင်ချုပ်ကတော့နော်ဒုစာပေသမိုင်းကိုဖတ်ကြည့်တယ်။နတ်ပြည်ကစောစောကငါးတပ်ပဲရှိ။၆တပ်မဟုတ်။တာဝရင်သာဆိုတဲ့နတ်ပြည်မရှိဘူး။မြေပေါ်တောင်ထိပ်မှာတာဝရင်သာဆိုတဲ့နတ်ပြည်မရှိဘူး။အသူရာပဲရှိ။မရှိလား။အဆိုတဲ့ဇလုံးကလေအလွန်အကျွန်လို့အဓိပ္ပာယ်ယူမယ်။သူရာဆိုတာကအဲ့အသူရာအတိပဲပါအဲ့အလွန်အကျွံသောက်တဲ့နတ်ကိုအသူရာခေါ်တယ်မှတ်တာမင်းတို့တဲမှာအသူရာတွေတကောင်မှမပါစေနဲ့ဆရာကြီးပါလားမရှိစေနဲ့အသူရာကိုလက်ဖန်တော်အကုန်ပို့အဲ့ဒီအသူရာနတ်ပြည်ကိုဘယ်သူရောက်သွားတယ်လဲဆိုတော့မာကတို့အဖွဲ့ရောက်သွားတာဘေကသွားရလဲမဆလယွာဗာရဏသီကယွာကြီးကအကြီးတစ်ထောင်ရှိတယ်မာကကတကြီးယွာကြီးဘလို့ဆုပ်ပြတ်တယ်လဲဆိုတော့တလုံးပဲပြောမယ်တယွာလုံးအိမ်သာတလုံးမှမရှိလူတအိမ်ကြီးတစ်ထောင်နေတဲ့ယွာအိမ်သာမရှိဘူးဆိုရင်ဘယ်လိုလုပ်သွားမလဲသစ်ပင်ကျိုးသစ်ပင်ညာချုံချုံချုံချမ်းမှာစကားတွေပြောပြောတဲ့မိုးလေးအီးအီးပါနေကြတာအဲ့ဒီယွာနော်အဲ့ဒါလို့ under develop ဖြစ်နေတဲ့ယွာကြီးကိုနော် fully develop ဖြစ်အောင်ဘယ်သူလုပ်မာကလုပ်တာနော်စကဲတောင်ရဲ့အနေထားကိုတို့များနော်စူးစမ်းခဲ့တာနော်338ခုနှစ်ကစစူးစမ်းလာတာမိဟိဆိုရင်ခင်းရင်ဒီလောက်ပဲရှိလင်းကိုဆေးရုံနဲ့တက္ကသိုလ်ကြားကလမ်းဆိုတာနော်ဘာရှိမလဲဆေးရုံနေရာကနတ်နတ်တော်သုတ်တန်ကြီးပဲတက္ကသိုလ်နေရာကနော်ဆူရစ်တော်ကြီးပဲကုမတကသွားနေတဲ့လမ်းနေရာကလှဲလမ်းလေးပဲကြောက်တာသွားတဲ့လှဲလမ်းလေးပဲဟုတ်တယ်မလားဘုံရရှင်တက်တဲ့မော်ဒကလမ်းပဲရှိမလဲအဲ့ဓာတွေကိုဘသူလှုပ်တယ်လဲနော်ဘသူလှုပ်တယ်လဲလူဆိုရဟာနော်မှတ်တာinitiative ဖြစ်ရမယ် creative power ရှိရဒဒဝရိယသတိသမာဓိပညာဘုံ၅ပါးနော် energy ၅ပါးအားကောင်းတဲ့ပုဂ္ဂိုလ်တွေဟာကောင်းခင်ဘုံကြီးကိုတောင်မှဖန်ဆင်းလို့ရတယ်အဲ့ဒါကြောင့်ဖို့လို့တရားလုံးအင်းကြီးတောင်ရှိတဲ့ရွာကြီးဘာဖြစ်လဲအိမ်သာတော်မရှိတယ်ရောလမ်းမရှိတယ်ရောအကောင်လုံးအိမ်ဒီကိုဖြတ်တန်းစီဆောက်လမ်းနေဖောင်းအိမ်သာဆောက်ရေရင်တူရေကန်တူသစ်ပင်ဆိုင်
สาเตญจ้องสอบซื้อยုံสอบเยกันนี่สอบอสีเวคัมมะจองนี้นี่สอบทุฏฐมาตบาสรสีเวคัมมะจองดาမျိုးကြီးဘယ်လိုလောက်တာလဲမာကမာကကခေါင်းဆောင်နေအင်းကြီးတောင်ရှိတယ်ကြွာမှာသူ့အပေါင်းဖော်ကဘယ်လောက်ပဲရလဲဆိုသူ 30ပဲရအဲ့ဒီဖွင့်ပြတဲ့မူကြီးကိုလုံးမလို့လူညိတော့လူဘယ်လောက်ပဲရ အင်းကြီးတထောင်ထဲကမှလူ30ပဲရတပည့်နဲ့သာသနာတော်အတွက်အလွတ်လုချင်းတဲ့လူဖုန်ကြီးနည်းနည်းပဲရှိနော်မလုချင်းကြဘူးဖြစ်သလိုလေးကျုံသလိုလေးပဲအေးအေးဆေးဆေးလေးပဲဒီလိုလေးသွားချင်ကြတယ်မရဘူးအဲ့တော့မာကားတို့အဖွဲ တို့အောင်ချောင်းလိုက်တဲ့ဘဝပြောင်းတော့ဘယ်ရောက်သွားလဲဆိုအသူရဏတ်ပြီရောက်ပါတာတာပရိသမရှိသေးဘူးเนาะအသူရဏတ်တွေကဟာဟိုကောင်းနေအဲ့တဲ့တော်တွေဟေးဘယ်တိုင်းပြီကလာမမသိဘူးအဲ့ခါရအောင်ဆိုအရင်နဲ့အဲ့ခါအရင်မတော့ဖဲနဲ့အကုန်လုံးသွန်ပြစ်ပြီးတော့သူ့လူတွေကိုတလုံးနဲ့သတိပေးတယ်ဘယ်နဲ့ရောက်လဲ 30နဲ့3ရောက် Abba-ma-de-na-tam-pa-de-tha-sudan. You must control yourself under the power of mindfulness. No? Mira-bhava-gwata-di-ne-thay-mi-ro-ni-ja. Those are the two. Ekhan-bhava-jimba-de-adura-na-mi-ji-de-ga-ayya-de-go-duru-mu-ang-ta-vi-ro. အသူရနတ်သမီးတွေနဲ့တွဲကဆိုင်းဒီပုံလေးတီးလဲတော့မြူတူးခုံပေါ့အမူးလုံးပြီးတော့တုံးလုံးလဲကုန်အသူရတွေအမူးလုံးပြီးတော့တုံးလုံးပတ်လဲလဲကုန်တဲ့အသူရတွေကို 33ယောက်အဖွဲ့ကခြေတော့ကင်ကျွန်းတဲ့တို့ပြီးတော့မြင်းမတောင်ထိတ်ကနေပြစ်ချပင်လဲကန်းကြီးကလက်ပန်တော့သခုတ်တော့အကုန်ရောက်ကုန်တယ်သတိထားကြမတော့ကြနဲ့လက်ပန်တော့အကုန်ရောက်ကုန်နော် ဆေယုံမှာနေပြီးတော့အရေမတောင်းနဲ့ဗုဒ္ဓတဲကတော်မှာနေပြီးတော့အရေမတောင်းနဲ့အကုန်ရှင်နဲ့ချောင်းကျိုးနဲ့တို့ပြီးအကုန်ပြစ်မယ်သတိထားငါကမပြစ်တောင်းမှအဲ့ဒီကောင်ဟာတပြေးတပြေးနဲ့လူလောကအပြင်ကိုအလိုလိုရောက်ပြီးသားဖြစ်နေလိမ့်တပြေးတွေ အဲ့တော့အသူရဏတ်ပြည်ကြီးကိုအကုန်ဖျက်သိမ်းလိုက်ပြီးတော့မှာနတ်ပြည်အသက်ဆောက်တာကမာကကွာဟေးကောင်ကြီးနော်အသူရဏတ်တွေကတောင်ချီကိုရောက်သွားတယ်တောင်ထိပ်မှာဗာနတ်ပြည်ဆောက်လဲဗာနတ်ပြည်ဆောက်လဲဒါဝတိန်သာဒါဝတိန်သာဆိုတဲ့စလုံးက 33လို့အဓိပ္ပာယ်ရှိတယ်အသူရဏတ်ရဲ့နတ်ပြည်ကိုဗာနတ်ပြည်ပြောင်းတာလဲဒါပါပဲကွာ No. If you do have the creative power, you can create even your heaven. Meno ma creative power da shi ba so lo ji, meno kaung ke bong go bin le meno ba lou nai le, phan sin nai. Adura nat pi yi go ma ga ga ba phan sin ba lai. Thavarin da nanana da thain nai go do ba phan sin lai. Ayudara sei yo. Su ro ji go ba lou ba lai. ဗုဒ္ဓတက်ကတော့နော်နန္ဒတော်သိဉ္ဇိုင်းနဲ့ဖြတ်သွားတယ်လှဲလန်းလေးကိုဘာလို့ပြလိုက်လဲကတ္တရာလန်းလို့ပြုံကြခြင်းတက်ကြတယ်မကောင်းဘူးလားကဲနတ်ပြည်အသေးဆောက်ဆိုတော့ရွှေရင်သာဆိုတော့ဘုရားကြီးပြောတာကိုငါသတိရလို့နတ်ပြည်ကအသေးဆောက်တဲ့လူတကယ်ရှိတဲ့အကြောင်းပြောပြတာအဲ့ဒီအထက်မှာအားလုံးမင်းတို့ပါဝင်ပူးပေါင်းပြီးတော့ဘယ်နတ်ပြည်သွားကြမလဲအေးတုတ်တိတာအတူတူသွားကြရအောင် အလုံးလေးချက်ညီရမယ်အလုံးစုံဣဒံမေပုံညံဗောရိညာနတ္တပစ္စယဟောတုအရှင်ဘုရားသဒ္ဓသီလစာဂပညာလေးချက်ညီစွာပေါင်းစု၍သီရကုသာသနာပြုလုပ်ငန်းများ၌ ဆောင်ရွက်ကြကုန်သောဒီရကူဤတပည့်
Tadami abando di siaro i shiro ye nai tau yu bio dura gaundo go dada dila saga binya leje nizwa tashi jago yue kaumon yodezwa biusu lo jui jaba gaungi อีกังหมู่ติบริญญังอิอถาอปังဖြစ်ပါစေတည်းอีกังหมู่กุฎောဘောကို30တဘုံရှင်လီကုံတော့နတ်လူပြမသတ္တဝါဘုံတို့အားရကြပါစေအမြဝဲဤစကိုင်းတောင်း သာသနာတော်ကိုစောင့်ရှောက်ကြကုန်သောတောင်ဖီလာဆရာတော်ယောဂဆုနမင်းကြီးမှအစပြု၍နတ်အပေါင်းတို့အားကြားကြပါစေအမြဝဲဤကြားကြသမျှကုသိုလ်ဝေစုအယယူ၍ဝမ်းသာကြသည် ကျေးဇူးတော်ပါလာကစီရှိတာလာကကြဆရာကြီးလာဆရာကြီးပါကမ်ပြုလာကြပြီမလျော့ကမနေ့ထားစီချိုတွေပဲနဲ့လေအေးလာမသိခင်ပေါ့ဗျာဒီလိုပဲပေါ့တပည့်တွေအကုန်ဆုံးပဲ Idame Ponya, Bori Nyanada, Pesaya, Hodu, Ikamudi, Bori Nyai, Atalba, Pibazi, the D. Ikami Chada, Tadami Vikela. Doladi. เนี่ยได้โอเคสมัยอีกามุติบริญญังอิอถาอปังဖြစ်ပါစေตรีโหเบสวะตอเตนน่ะกวยมาซุรอบลูลาบล่ะดีชินอดีเสียบ้านนี่ล่ะดีเสียบ้านนี่ดูอัตตดอจี้เลยอัตตดอจี้เลย ลาชินละกะลาตะมี้เนี่ยกูไล่ตะมี้เนี่ยกูไล่ลาดีล่ะดีล่ะดีล่ะดีบะชะแกไก่เนี่ยแกชะละชะละโซอีดัมเมปัญญา Bori Nyanata, Bishya, Hodu, Yami. Chata, who got that in the Kwema Solo? Being a group of the Yami, the Nama. Now the shame, the Gamla. The Che. All is a worry, Nepebiam, Mauchu, the worry, Pilla. A Buddha, the outer opinion, the Nadiola, Kalamela.
Bunda, lah. Kena. Tapi kau ni, sebab ni bim bina. So, idam ibu ni, bari nyana dah. Bisa, hadu, apa tadi? Apa tadi? Masukin lah. Sobeh ikamu di bari nyai atau apa? Pih bahasa dari kami. Ye buat, ah ye asal ni bula, lah. Tengok jauh na. Sobeh ikamu di bari nyai atau apa? Pih bahasa dari. Kali nama si biru tenem solusi. Amiu kau dah dega di bawah biru puni ne tan biru madaya. Amiu kau tu biru alusi a tan. Siapa puni nala? Main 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 di maja.